မင်္ဂလာပါရှင် ERI Times သတင်းဌာနရဲ့အသံမဲ့ဆောင်းပါးအစီအစဉ်ကနေကြိုဆိုပါရစေ။ဒီတစ်ပတ်မှာတော့ Asia Times ပါဆောင်းပါးရှင် Anthony Davis ရဲ့ Searching River Avances Press for Myanmar Regime Collapse ကိုချီလျောအောင်ဖတ်တာပြန်ထားတဲ့မြန်မာစစ်ကောင်စီပြိုလဲစေမဲ့တော်လှန်ရေးအဖွဲ့ရဲ့စီရေးအောင်ပွဲများဆိုတဲ့ဘာသာပြန်ဆောင်းပါးကိုအတန်ထွေတင်ဆက်ပေးသွားမှာဖြစ်ပါရစေ။2023ခုနှစ်အကုန်မှာမြန်မာနိုင်ငံအရှိမြောက်ပိုင်းရှမ်းပြည်နယ်မှာတိုင်းရင်းသားမဟာမိတ်တပ်ဖွဲ့တွေရဲ့ထိုးစစ်ဆင်မှုတွေကိုမြန်မာပြည်တွင်းစစ်မှအရေးပါတဲ့အပြောင်းလဲတစ်ခုဖြစ်မကြာခဏပေါ်ပြလေရှိပါတယ်။အနိုင်ယူဖို့မဖြစ်နိုင်တော့အောင်အင်အားကြီးမားနှုတ်နဲ့မြန်မာစစ်တပ်ဆိုပြီးထိန်ခဲ့ပေမဲ့အဲ့ဒီစစ်တပ်ကိုချေမွန်းကင်းနိုင်မလားဆိုတဲ့သက်တေလည်းဖြစ်ခဲ့ပါတယ်။တရုတ်နိုင်ငံဂျောင်းဝင်နှိမ့်နိုင်ခဲ့တဲ့အပြစ်အခက်ရဲစဲရေးသဘောတူညီချက်ဂျွန်နာကုံမှကျိုးပြက်ခဲ့ပြီးနောက်တိုက်ပွဲတွေကြဲကြဲပြန့်ပြန့်ပြန့်ဖြစ်လာတာနဲ့ရှမ်းပြည်နယ်မြောက်ပိုင်းရဲ့မြို့တော်လာရှိုးကိုစစ်ကောင်စီကဆုံးရှုံးလိုက်ရတာတွေကြောင့်မြန်မာနိုင်ငံရဲ့နားရဟာအရင်နဲ့အခုလုံးဝမတူနိုင်တော့တာကိုဆိုလိုပါတယ်။မြန်မာနိုင်ငံမြောက်ပိုင်းမှာတိုက်ပွဲတွေကမြန်မာပဋိပက္ခကိုအခြေခံကျတဲ့နီလန်သုံးမှုနဲ့ကြောင်းလင်းစေခဲ့ပါတယ်။အရေးကြီးတာကအဲ့ဒီသုံးချက်စလုံးဟာညီတိထိန်ချုပ်မှုမှမရှိဘဲသူ့အရှိန်နဲ့သူသွားနေခဲ့တာပါ။ဒါပေမဲ့ပထဝီနိုင်ငံရေးခရဲရိုက်ခတ်မှုကတော့ပြည်တွင်းရောပြည်ပမှာပါခံစားရပါလိမ့်မယ်။ပထမဆုံးနဲ့မြန်မာနိုင်ငံရေးပဋိပက္ခကိုအကြီးမားဆုံးပြောင်းလဲသွင်းစေနိုင်မယ့်အချက်ကတော့စီရေးစွန့်ရင်ရှိပြီးမြို့သားညီညီရေးဆိုရ NUG ကိုတစ္ဆာခံထားကြတဲ့ဗမာတိုင်းသားတွေဦးဆောင်တဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေမြန်မာပြည်အလဲပိုင်းကိုထိုးစစ်ဆင်လာတာပါ။ဒီနေ့2025ရဲ့မှာစစ်စင်ရေးတစ်တုံညာနှစ်ခုဒုတိယနိုင်ကိုဖွဲ့စည်းပုံနဲ့အုတ်ချုပ်ထားပတ်မှုလမ်းညောင်းအရာမတူညီတဲ့စစ်မျက်နှာပြင်သုံးခုမှာစတင်ခဲ့ပါတယ်။အဝေးပြင်းလန်းစစ်မျက်နှာလို့ခေါ်ဆိုနိုင်မဲ့စစ်မျက်နှာပြင်မှာမြမတီအလဲပိုင်းနဲ့မန္တလေးနဲ့ရှမ်းပြည်မြောက်ပိုင်းရဲ့မြို့တော်လာရှိုးမြို့ကြားအဝေးပြင်းလက်မကြီးတစ်လျှောက်နောင်ချိုကြောင်မဲနဲ့တီဘော်မြို့တွေကိုသိမ်းပိုက်နိုင်မှုလိုအပ်ခဲ့ပါတယ်။အစိုးရတာဝန်ကိုရှမ်းပြည်နယ်အနောက်မြောက်ပိုင်းလက်ဖက်ဆိုင်တွေးရတောင်မော်ကျေးလက်မှာအဓိကခြေဆိုင်ပြီးအင်အားတောင်းတထောင်ဝင်းကျင်ရှိမဲ့တောင်းတက်ဖွဲ့ TNL ကတာဝန်ယူပါတယ်။ဒါရှုမြို့ကိုအဓိကအာရုံစိုက်မဲ့ဒုတိယစစ်မျက်နှာပြင်ကိုတော့ TNL ရဲ့မဟာမိတ်ကူးကန်တက်ဖွဲ့ MNDA ကတာဝန်ယူပါတယ်။စစ်စင်ရေးတစ်တုံညာနှစ်ခုမတိုင်ငယ်လူဝိ2000ခန့်နေထိုင်ပြီးစစ်တပ်အင်အား6000နီးပါးရှိမယ်လို့ခန့်မှန်းရတဲ့လာရှုမြို့ကရှမ်းပြည်နယ်မြောက်ပိုင်းရဲ့မဟာဗျူဟာအချက်အချာနေရာဖြစ်ပြီးဩဂတ်လ3ရက်နေ့လာရှုမြို့မကြငယ်အထိမြမစစ်တပ်ရဲ့အရှိမြောက်ပိုင်းစစ်ဌာနချုပ်တည်ရှိခဲ့ပါတယ်။ဂျွန်လန်ပုံနဲ့ဂျမိုင်းလာအတွင်းရှမ်းပြည်နယ်စစ်မျက်နှာပြင်နှစ်ခုစလုံးမှာတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားခဲ့ပါတယ်။မြောက်ပိုင်းမဟာမိတ်တပ်ဖွဲ့တွေကအခိုင်အမာခံစစ်ပြင်ထားတဲ့မြမစစ်တပ်နဲ့တရင်ဌာနချုပ်တွေကိုသိမ်းပိုက်ပြီးမြို့တွေကိုသိမ်းယူခဲ့တယ်လို့စစ်တပ်ကလည်း၄ချောင်းပြစ်ပူနဲ့တုံ့ပြန်ခဲ့ပါတယ်။ဩဂတ်လ10ရက်မှာမဟာမိတ်တပ်ဖွဲ့တွေကအဓိကအမှန်ချက်တွေကိုအောင်မြင်ခဲ့တယ်လို့ပေးဆက်မှုလည်းကြီးမားခဲ့ပါတယ်။ကြာဆုံးမှုတွေနဲ့ပတ်သက်လို့နှစ်ဖက်စလုံးကထုံမပြောပေမဲ့တိုက်ပွဲပြင်းထန်မှုကြောင့်နှစ်ဖက်ပေါင်းတပ်ဖွဲ့ဝင် 9,000 ထက်မနည်းသေဆုံးသို့မဟုတ်ဒဏ်ရာရခဲ့မယ်လို့ယူဆရပါတယ်။စစ်စင်ရေးတပ်တုံညာနှစ်ခုဒုတိယလိုင်းရဲ့အရေးပါဆုံးတတိယစစ်မျက်နှာပြင်ကမြမပြည်လေပိုင်းဒေသကိုဥတီလာတဲ့အေဟရီမြေကျောင်းတလျှောက်စစ်စင်ရေးတွေပါဒီစနစ်နာပြင်ကိုဗမာ PDF တွေဥစားမီဗရမားထွက်တဲ့မူကုမြို့မှာမြန်မာနိုင်ငံရဲ့ဒုတိယအကြီးဆုံးမန္တလေးမြို့စင်ကြေဘုံထိကျဲပြန့်ခဲ့ပါတယ်ဒီစနစ်နာပြင်မှာထူးခြားဆုံးကမန္တလေး PDF တပ်ဖွဲ့ပါပြည်ဦးနယ်မြို့ရဲ့မြောက်ဖက်ရှမ်းပြည်နယ်နဲ့မန္တလေးကြားတောင်ကုန်းတောင်နှံတွေကိုအခြေစိုက်တဲ့မန္တလေး PDF တွေကကမန်းအင်အား3000ထက်မနည်းရှိပြီးစနစ်တကျစုဖွဲ့မှုနဲ့ဒုံလောင်းတဲ့လက်နက်တပ်ဆင်မှုတွေရှိနေပါတယ်။ NUG ကိုသစ္စာခံကြောင်ကြေညာထားပြီးထောက်ပံ့မှုအချို့ရထားတဲ့မန္တလေး PDF တွေဟာ2022ခုနှစ်ကုန်မှပေါ်ပေါက်ခဲ့တာပါ။မန္တလေး PDF ကို TNL ကအကြီးကလေ့ကျင့်ထောက်ပံ့ပေးခဲ့ပြီး TNL ရဲ့အုတ်ချုပ်ကိုကဲမှုနဲ့စစ်စင်ရေးဆင်နွှဲနေပါတယ်။TNL နဲ့ PDF ပူးပေါင်းတပ်ဖွဲ့တွေကဇူလိုင်လ24ရက်နေ့မှာမိုးဖို့မြို့ကိုသိမ်းနိုင်ခဲ့တယ်လို့ဇူလိုင်လ20ရက်မှာစင်ကူးမြို့ကိုသိမ်းနိုင်ခဲ့ပါတယ်။စင်ကူးမြို့ကမန္တလေးမြောက်ပိုင်းကနေ ERA မြို့ကိုတရားနဲ့ဖြတ်ပြီးသခိုင်းတိုင်းဒေသကြီးရွှေဘိုဘက်ကကိုနိုင်နာမို့မ
ပီဒီအက်ဖ်ဖွဲ့တွေကလေပိုင်းတိုင်းစစ်ဌာနချုပ်သိရှိရာလူဦးရေ7.7%ကလေပိုင်းတိုင်းစစ်ဌာနချုပ်သိရှိရာလူဦးရေ7.7%ချောက်တန်းကျော်နေထိုင်တဲ့မန္တလေးမြို့စင်ကြီးဘုံကနေမြောက်ဖက်20ကီလိုမီတာအကွာကစစ်တပ်ထိန်းချုပ်ရွာတွေကိုတိုက်ခိုက်ခဲ့ပါတယ်။မြန်မာနိုင်ငံလေပိုင်းထိပ်တိုက်ပွဲတွေကြဲကြဲပြန့်ပြန့်ပြောင်းလဲလာတာအတော်လေးအရေးကြီးပါတယ်။မန္တလေးPDFနဲ့အခြားအတိုင်းခံတပ
ဖက်ဒေတာမှာခင်အားရေးထိန်းချုပ်မှုအောက်ကခီးချိုင်းနဲ့ကတာမျိုးတို့ရှိနေပြီးအနောက်ဖက်ဒေတာမှာတော့ကော်လိုနီတပ်ဖွဲ့တွေအားကောင်းတဲ့သခိုင်းတိုင်းလေပိုင်းဖြစ်ပါတယ်။ဒီလိုနဲ့ရွှေဘော်နဲ့မန္တလေးကြားအဝေးပြေးလမ်းမကိုချိန်ချောက်လာပါတယ်။တကယ်လို့လာမယ့်ရတဲ့ဘက်တွေမှာ TNL နဲ့မန္တလေး PDF ပေါင်းတက်တွေကနောက်ချုပ်မြို့ကနေကာလန်တိုင်းဆင်းလာပြီးပြည်ဝင်မြို့ကိုချိန်ချောက်ခဲ့မယ်ဆိုရင်မြမပြည့်ရဲ့ရှေးဟောင်းမြို့ရောမန္တလေးကိုမြောက်ဖက်နဲ့အရှေ့ဘက်ကနေညှက်ပိတ်နိုင်တော့မှာပါ။အကန့်တရှိရဲ့တေဝဩဇာစစ်စင်ရေးတစ်တုံရနှစ်ခွန်ဒုတိယလိုင်းမှာစနေတကြဖွဲ့စည်းထားတဲ့ PDF တွေရဲ့အခန်းကဏ္ဍထင်ရှားနေသလိုတရုတ်နိုင်ငံရဲ့ဩဇာနှွမ်းမှုနိုင်မှုလည်းတိတိတားလာကြာဆင်းလာပါတယ်။ဒီနှစ်ဇန်နဝါရီလတွင်တရုတ်နိုင်ငံကုမင်မြို့မှာသဘောတူခဲ့ကြတဲ့ဟိုင်ကင်အပြစ်အခက်ရက်စဲရေးသဘောတူညီချက်ကျိုးပြတ်သွားပြီးနောက်အလားတူသဘောတူညီချက်တွေပေါ်ထွက်လာဖို့အချိန်ချင်းကြိုးပမ်းမှုတွေရှိခဲ့ပေမဲ့မအောင်မြင်ခဲ့ပါဘူး။အရခတ်တတော် AA အပါဝင်မဟာမိတ်ညီနောင်သုံးဘွဲ့စလုံးကတရုတ်နဲ့နယ်စပ်ဖြတ်ကျော်ဆက်ဆံရေးမှာအရှောင်းမြတ်ကိုစီရှိနေခဲ့ကြတာမို့တရုတ်နိုင်ငံရဲ့အကျိုးစီးပွားကိုထောက်ထားနေကြရပါတယ်။တချိန်တည်းမှာပဲအစိုးရသုံးဘွဲ့စလုံးကကုဒေတာလွတ်မြောက်ရေးထက်ဆရာနာရှင်စနစ်အဆုံးသတ်စေနိုင်မဲ့ဗမာတွေရဲ့ကြိုးပမ်းမှုတွေကိုထောက်ပံ့လာကြပါတယ်။တရုတ်နိုင်ငံကတော့အာနာသိန်းခေါင်းဆောင်မင်းအောင်လှိုင်ကိုအတော်လေးစိတ်ပြက်လက်ပြက်ဖြစ်နေတာတန်တရားရှိစရာမလိုပါဘူး။ကြုံညံ့သောအရေးချင်းမရှိသောမင်းအောင်နိုင်ရဲ့2022ခုနှစ်အာဏာသိမ်းမှုကြောင့်မြန်မာနိုင်ငံရှိတရုတ်အစိုးရရဲ့စီးပွားရေးနဲ့ပထဝီနိုင်ငံရေးရေရှည်စီမံကိန်းတွေတစစီဖျက်ဆီးခံနိုင်ရတာပါ။တချိန်တည်းမှာပဲစစ်ကောင်စီမြန်မြန်ဆန်ဆန်ပြိုလဲသွားစေဖို့တရုတ်နိုင်ငံကဆန္ဒမရှိပါဘူး။မြန်မာနိုင်ငံအစိတ်စိတ်မှုံမှားဖြစ်ပြီးကမောက်ကမာရီဖြစ်ကုန်မှကိုတရုတ်နိုင်ငံကအစိုးရနေတယ်လို့အနောက်အုပ်စုနဲ့နှိစက်တယ်လို့ရှုမြင်ထားတဲ့ NUG အစိုးရတက်လာမှကိုလည်းမလိုလားပါဘူးအကျိုးဆက်အနေနဲ့မဟာမိတ်ညီနောင်သုံးပေါ်နဲ့ PDF တပ်ဖွဲ့တွေကတဖန်ပြိုးလဲသွားမဲ့ရိတ်ရောင်တွေပြလာတဲ့နီဖီရောကစစ်ဘူချုပ်တွေဥဆောင်နဲ့စစ်ကောင်စီဂျားမှာတရုတ်အစိုးရဂျားညက်နေဖို့ပေါ်ပါတယ်တရုတ်နိုင်ငံဟာစစ်ကောင်စီကိုကုညင်ရင်မြန်မာနိုင်ငံကကာလာရှည်ကြနိုင်ငံရင်းနဲ့စီးပွားရေးရင်းနှီးမြှုပ်နှံမှုတွေဆုံးရှုံးရမယ်အနေနဲ့လဲကြုံခဲ့ရပါပြီ။အာဏာသိမ်းပြီးနောက်ပိုင်းဘေးထွက်ထိုင်နေတဲ့တရုံဩဇာရင်အင်အား3000ကျော်ရှိရာဝန်နက်ကင်တပ်ဖွဲ့ UWSA ကမြန်မာအရေးမှာရုတ်တရက်ဝင်ပါလာခဲ့ခြင်းဟာစစ်စင်ရေးတစ်တုံညာနှစ်ခွန်ဒုတိယလှိုင်းရဲ့အရေးပါဆုံးတတိယအပြောင်းလဲကြီးဖြစ်လာပါတယ်။မြန်မာစစ်တပ်ရဲ့အပြစ်ခတ်ရက်စဲထားတဲ့35နှစ်တာကာလအတွင်းကျေဝံချမ်းသာအင်အားတောင့်တင်းလာခဲ့တဲ့တချင်းကအနေငယ်ဝါလူမျိုးတွေတန်တွေမြင့်ရှိဘက်ချမ်းတောင်မွန်ကနေပြန်လည်ပေါ်ထွက်လာတာဟာရှမ်းပြည်နယ်တောင်ပိုင်းနဲ့အလဲပိုင်းကနိုင်ငံရေးနဲ့စီးရေးခြေနေတွေကိုပြန်လည်ပုံဖော်မှုဖြစ်ပါတယ် UWSA ရဲ့အင်အားတိုးချဲ့မှုကြောင့်လက်တွေ့မြင်ပြင်ခြေနေမှာပထဝီနိုင်ငံရေးအရာအပြောင်းလဲတစ်ခုပေါ်ထွက်လာပါတယ်ပထမချက်အနေနဲ့ UWSA နဲ့ SSPP မဟာမိတ်ပူးပေါင်းမှုဟာရှမ်းပြည်နယ်အလဲပိုင်းနဲ့တောင်ပိုင်းကိုလွှမ်းမိုးနိုင်တာဟာ SSPP ရဲ့ကာလရှည်ကြာပြိုင်မှတ်ကြီး RCSS အတွက်ဆုံးရှုံးနှိမ့်နာမှုတွေရှိလာပါလိမ့်မယ်။စီအေးခေါင်းဆောင်တစ်ဖြစ်လဲစီးပွားရေးသမားလည်းဖြစ်သူ USS ဦးဆောင်နဲ့ RCSS ကစီအေးဆက်တိုက်ရှုံးနေပြီးအားနည်းလာတာကြောင့်ထိုင်းနယ်ဇက်ကခြေကုပ်စခန်းတွေစီပြန်ဆုတ်သွားရမယ်အခြေအနေနဲ့ရင်ဆိုင်နေရပါပြီ။ဒီလိုဆုံးခွာသွားခဲ့ရင်ရှမ်းပြည်နယ်အလဲပိုင်းနဲ့တောင်ပိုင်းမှာ UWSA နဲ့ SSPP တို့ရှမ်းပြည်နယ်မြောက်ပိုင်းမှာတော့မဟာမိတ်ညီနောင်ဖွဲ့တွေဖြစ်တဲ့ MNDA နဲ့ TNL တို့ရှိနေပါလိမ့်မယ်။ဒုတိယအချက်ကလည်းပထမအချက်နဲ့အတော်လေးဆက်ဆက်နေပါတယ်။ပြန်ရန်ဖြစ်စဉ်မှာမြန်မာစစ်တပ်ရဲ့အာဏာချက်ကိုထင်းထင်းရှားရှားမြင်တွေ့လိုက်ရပြီးဒီအတွက်နောက်ဆက်တွဲတွေထက်ရှိလာနိုင်ပါတယ်။လမ်းမဲလာတွေတွင်မြမဖီးအလဲပိုင်းမှာ
မြမစစ်တပ်ကပိုပြီးဖိအားပေးတာတွေကြုံရနိုင်တာမို့တန်ရနီးသူဖရီးဒန်တိုင်းစစ်ဌာနချုပ်ရှိရာကျိုင်းတုံနဲ့ထိုင်းနယ်ဇက်ကတာချီလေးမြို့အပောင်ဝင်းရှမ်းပြည်နယ်အရှေ့ပိုင်းကမြို့တွေလဲ UWSC လက်ထဲရောက်သွားနိုင်ခြေရှိပါတယ်။ဒီလိုဖြစ်နိုင်ခြေကဝါရီကာလာရှိတာမှတ်ခဲ့တဲ့အိမ်မက်တွေလက်တွေဖြစ်လာတဲ့သဘောပါ။တရုတ်နယ်ဇက်ကဝါနယ်မြေနဲ့ထိုင်းနယ်ဇက်ကစစ်ဒေသ101ကိုပေါင်းစည်းကကိုပိုင်အုပ်ချုပ်ခွင့်ရဆုံးထူထောင်မှုဝါရီကရည်မှန်းခဲ့ပါတယ်။ဝါနယ်မြေတွေတစ်ဆက်တည်းဖြစ်သွားခြင်းအဖြစ်တရုတ်နိုင်ငံနဲ့နိုင်ငံရေးစီရင်နဲ့ကြီးမွားရေးအရနီးနီးကပ်ကပ်ချိတ်ဆက်နိုင်မဲ့ဝါပြည်သစ်ပေါ်ပေါက်လာပါလိမ့်မယ်။